365 English spoken pattern ဖြစ်ပါတယ်ဒီမှာဒီနေ့မှာတော့ကျွန်တော်တို့လေ့လာမယ့်အကြောင်းကတော့ pattern 16ပေါ့နော် pattern 16မှာကျွန်တော် don't forget to plus perform ပေါ့နော်ဒါလို့ဖို့မပြပါနဲ့ဆိုရဲ date ပဲနဲ့ sentence တွေရေးရမှာဖြစ်ပါတယ်စကြည့်အောင်ပါ don't forget to take off your shoes မိဖက်တွေချုပ်ဖို့မမေ့ပါနဲ့ don't forget to take medicine ဆေးတောက်ဖို့မမေ့ပါနဲ့ don't forget to get it early စောစောထားဖို့မမေ့ပါနဲ့ don't forget to change your hairstyle မင်းစပင်ပုံစံပြောင်းလဲဖို့မမေ့ပါနဲ့ don't forget to have your car fixed မင်းကောက်ပြင်ဖို့မပြပါဒီမှာ have something done ပုံစံပေါ့နော် have something done တခုခုကိုတယောက်ကိုလုပ်ခိုင်းတဲ့သဘောဖြစ်ပါတယ်ကိုယ်တိုင်လုပ်တာမဟုတ်ပါဘူးเนาะဆက်ကြည့်အောင်ပါ don't forget to bring an umbrella ထီယူကိုမမေ့ပါနဲ့ don't forget to follow the rules to the letter စီမင်းတွေကိုတသွေးမကိန်းလိုက်နာဖို့မမေ့ပါနဲ့ follow something to the letter ဆိုတဲ့အဓိပ္ပာယ်ကတခုခုကိုတသွေးမသိမ့်လိုက်နာစီဆိုတဲ့အဓိပ္ပာယ်ဖြစ်ပါဒီမှာတော့စီမင်းစီကလည်းတသွေးမသိမ့်လိုက်နာလိုက်နာဖို့မမေ့ပါနဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် don't forget to save money ငွေစုဖို့မမေ့ပါနဲ့ don't forget to buy presents for your mother မေမေတို့လက်ဆောင်ဝယ်ဖို့မမေ့ပါနဲ့ don't forget to prepare for your presentation တင်ပြချက်အတွက်ပြင်ဆင်ဖို့မမေ့ပါနဲ့ don't forget to charge your cell phone when you get home အရောက်တဲ့အခါမှာမင်းရဲ့ဖုန်းကိုအားသွင်းဖို့မမေ့ပါနဲ့ don't forget to phone me as soon as you get money ပတ်စံရချင်းငါစီကိုဖုန်းဆက်ဖို့မမေ့ပါနဲ့Don't forget to look after my dog when I'm away. ငါဝေးသွားတဲ့ချိန်မှာငါခွေးကိုစောင့်ရှောက်ဖို့မမေ့ပါနဲ့ Don't forget to turn off the light when you leave home. အိမ်ကမင်းထွက်ရင်မီးကိုပိတ်ဖို့မမေ့ပါနဲ့ Don't forget to speak softly as soon as you stay with me. မင်းကလည်းနေသမျှကာလပတ်လုံးစကားကိုတိုးတိုးညင်သာစွာပြောဖို့မမေ့ပါနဲ့ဒါတော့ကျွန်တော် pattern 16ပေါ့နော် pattern 16မှာကျွန်တော် don't forget to plus verb 1တခုခုလုပ်ဖို့ကြိုင်ဖို့မမေ့ပါနဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အသုံးလေးတွေကိုသေချာလိုက်မှတ်ပါနောက်တစ်ခါဟိုပါပေါ့နော်ဥမာ sentence လေးတွေကိုလိုက်ဖတ်ပါအဲ့မှာသုံးသွားတဲ့အသုံးပုံစံလေးတွေကိုလိုက်ကြည့်လာပါပြီးရင်အဲ့လားတူဝါကြလေးတွေလိုက်ပြီးတော့တိဆောက်ကြည့်ပါခင်ဗျာကျေးဇူးတင်ပါတယ်